ဆရာကြီးမင်းနိုင်ခါရဲ့မတ်တပ်ပါအပိုင်း17ညီမသည်တက်တက်နှင့်မောင်စိုးအောင်တို့၏မင်္ဂလာစာကိုစီကားတိုင်းမြတ်စွာပြုလုပ်ဆောင်ရွက်ပေးခဲ့လေသည်ဒရီကြီးတို့မိသားစုလည်းဝမ်းမြောက်ပီတိဖြစ်ကြလေ၏တက်တက်နှင့်မောင်စိုးအောင်တို့နှစ်ဦးမှမူညီမအားယေရှုတင်သည့်အရာ၌ပြောပြရန်စကားလုံးပင်မရှိအောင်ဖြစ်နေလေတော့သည်ညမသည်ရွှေဘုံသာလန်မကိုလန်းဘက်တွင်တိုက်ခန်းတခန်းဝယ်ယူခဲ့လေသည်ထိုတိုက်ခန်းကိုစာချုပ်စာရမ်းနှင့်တကွဒယ်ဒီကြီးအားပေးလိုက်လေ၏ထို့ကြောင့်မောင်စိုးအောင်အားအင်္ဂလိပ်ဈေးဆိုင်ဖွင့်ရန်တိုက်တွန်းကူညီခဲ့လေ၏မောင်စိုးအောင်သည်ဆရာဝန်တူမဟုတ်တော်လဲအင်္ဂလိပ်ဈေးများနှင့်လွန်စွာနီးစပ်သည့်ဖြစ်ရာဖွင့်သည့်အချိန်မှများမကြာမီအချိန်တွင်လူသည့်များသောစည်းဆိုင်လေးဒီဇိုင်းဖြစ်သွားလေတော့သည်တက်တက်နဲ့လုံးမထွက်ခါမောင်စုအောင်အားကူညီ၍ဆိုင်ထိုင်ပေးရလေ၏ဆိုင်လကကိုမူဒယ်ဒီကြီးအားပေးရလေ၏ဒယ်ဒီကြီးသည်မိမိကိုယ်ပိုင်ဝင်ငွေရ၍မိမိသဘောတိုင်းဖောဖောတီတီသုံးခွင့်ရသောအခါ၌လွန်စွာခြေနှက်၍နေလေတော့၏မာသဂျေစုကြောင့်ကိုဟာဝဲခြင်းရဝဲသုံးရသုံးလို့ရနေပြီအတော့ကိုဟန်ကြတာပဲဟုတ်ဒယ်ဒီကြီးကမကြကနပြောလေ၏ညီမ၏နှကားနှကောင်ကုမ္ပဏီလဲကောင်းစွာအောင်မြင်နေပြီဖြစ်၏တနေ့တွင်တာကောင်ကြီးသည်ညီမ၏ရုံးခန်းအတွင်းသို့ဝင်လာပြီးအမကျွန်တော်မိန်းမထားညိုတယောက်အစာရင်သွေးချောပေါက်လို့အခုဆေးုံပိုးလာပြီလို့တယ်လီဖုန်းလာတယ်ဟုတ်တာကောင်ကြီးကပြောလေ၏ဟဲဒုက္ခပါပဲဒီလိုဆိုတာကောင်ကြီးဆေးုံကိုလိုက်သွားပြီးတော့မမနောက်ကလိုက်ခဲ့မယ်ဟုတ်ညီမကပြောလေ၏။ဒါကောင်ကြီးကလည်းဟုတ်ကဲ့ဟုဆိုကကတ်သက်သက်ထွက်သွားလေသည်။ဒါကောင်ကြီးသည်ညီမဝယ်ပေးသောချစ်ကားကိုမောင်း၍စေယုံတို့လိုက်သွားလေ၏။ညီမလည်းမရှိမနှောင်းမင်းစေယုံတို့ဆက်လက်လိုက်သွားလေသည်။ဒါကောင်ကြီးစေယုံတို့ရောက်သည့်အချိန်၌သားညူသည်ကွယ်လွန်သွားပြီဖြစ်၏။အသက်ပင်မမီရှာတော့ပြီ။ဒါကောင်ကြီးသည်မျက်ရည်မကျတော့လဲမျက်နှာကြီးတစ်ခုလုံးနီမြန်းနေ၏စေယုံတို့မောင်မီကြီးထက်ထက်ခက်ခက်တို့လည်းလိုက်ပါလာကြသည်မောင်စိုးအောင်လည်းလိုက်ပါလာ၏ထို့နောက်တွင်ကသားညူ၏ဇာပနာမြေကြသည်တိညူမပင်ဥဆောင်၍စီစဉ်လေတော့သည်သားညူ၏အတုဘရက်လေသောအခါ၌သားညူနှင့်နေခဲ့သောနေရာကိုစွန့်လွတ်ခံ၍တာကောင်ကြီးနေရန်အတွက်တိုက်ခန်းတခန်းကိုညူမကဝယ်ယူပေးလေ၏ညီမသည်တာကောင်ကြီးစိတ်မလေးစီရန်အတွက်အလုံးများကိုတစ်ခုပြီးတစ်ခုခိုင်းစေနေလေ၏ခီးများကိုလည်းတစ်ခုပြီးတစ်ခုဆေလွတ်နေလေ၏တာကောင်ကြီးသည်တည်ဆုံးသွားသောဇနီးဖြစ်သူထားညူအတွက်ယူကျုံမရဖြစ်နေပုံရ၏ဒီနေ့တွင်ညီမသည်အလုပ်အားသဖြင့်ဒယ်ဒီကြီးအားကော်ဖီဖြော်၍တိုက်နေစဉ်တာကောင်ကြီးရောက်လာလေ၏တာကောင်ကြီးမျက်နှာသည်ညှို့ချုံနေ၏ထို့ကြောင့်ညီမကဟဲ့ဒါကောင်ကြီးဓာညိုအတွက်မင်းစိတ်ထဲမှာမပြေသေးဘူးလားဟုမေးလိုက်လေ၏ပြေသလားမပြေသလားမပြောတတ်ပါဘူးမမရဲ့ရုတ်တရက်ဒီလိုဖြစ်သွားတာဆိုတော့ကျွန်တော်ဖြင့်စိတ်မကောင်းတာပါပဲဟုဒါကောင်ကြီးကပြန်၍ဖြေလေ၏ဒယ်ဒီကြီးလည်းကော်ဖီတောင်းရင်းဒါကောင်ကြီးမျက်နှာကိုအကဲခတ်တကဲသို့ကြည့်လိုက်ညီမကတာကောင်ကြီးမျက်နှာကိုလှမ်း၍ကြည့်ပြီးနောက်ဒီလိုရှိတယ်တာကောင်ကြီးရဲ့မင်းတို့ငါတို့အင်းကလေးလိုစာရေးကြတယ်ဆိုပါစို့ဝဲကြမစုံသေးပဲဈာမအပြတ်တောက်ကလေးတွေနဲ့နားဖို့ကိစ္စအတွက်ကခွန်မာဆိုတဲ့တင်ဂီတာလေးနဲ့နားရတာလည်းရှိတယ်ခွန်လန်လို့ခေါ်တဲ့အဆက်တစ်ဆက်နဲ့နားရတာလည်းရှိတယ်ပြီးတော့အဆက်တစ်ဆက်နဲ့ခွန်မာပေါင်းပြီးတော့ဆီမီခွန်လန်ဆိုပြီးတော့နားရတာလည်းရှိတယ်ဒါပေမဲ့ပြည့်ပြည့်စုံတဲ့အနာယူမှုတော့မဟုတ်ဘူးနော်ဝါကြတစ်ခုလုံးရဲ့ပြည့်ပြည့်စုံတဲ့အနာယူမှုဆိုတာက full stop လို့ခေါ်တဲ့အဆက်ကလေးရောက်မှရရှိနိုင်တယ်ကွအဲ့ဒီတော့ပြည့်ပြည့်စုံခြင်းကဘာလဲလို့မေးရင်ဒေချင်းတရားပဲကွဝါကြတစ်ချောင်းရဲ့ဒေချင်းတရားက full stop ပဲဒေချင်းတရားကိုမရောက်မချင်းပြည့်ပြည့်စုံဖို့ဆိုတာလည်းမဖြစ်နိုင်ပါဘူးမင်းနာတဲ့မှာပို့ပြီးရှင်းသွားအောင်မမအင်္ဂလိပ်လိုပြောပြမယ်
To ask for perfection is to ask for death. Death is the full stop. In life, you can use comma, semicolon, but never a full stop. ဟုတ်ညီမကအင်္ဂလိပ်မြန်မာနှစ်ဘာသာဖြင့်ရှင်းပြလိုက်ရန်ကာယကံရှင်ဖြစ်သောတာကောင်ကြီးမှမြည်တို့ခံစားရသည်ဟုမဆိုနိုင်တော့လဲကြားမှနားထောင်နေသောဒေဒီကြီးမှမူဗစက်အောင်သာဖြစ်၍သွားလေတော်သည်ဒေဒီကြီးသည်ညီမ၏မျက်နှာကိုအံ့ဩသောအမူအရာဖြင့်ငေးမောကြည့်ရှုနေလေ၏တာကောင်ကြီးသည်တက်ပြင်းတစ်ချက်ချလာပြီးနောက်အမဟိုကျွန်တော်ပြောချင်တာကတော့ကျွန်တော်စိတ်တွေဟာငြိမ်းအေးမှုမရှိဘူးဒါကြောင့်ကျွန်တော်ငြိမ်းအေးမှုကိုရှာနေတယ်မဟုတ်ပြောလိုက်ရညီမကငြိမ်းအေးမှုကိုရှာလို့မရဘူးငြိမ်းအေးမှုဆိုတာကအပြင်ကလာတာမဟုတ်ဘူးအတွင်းကလာရမှာအပြင်မှာရှာရင်ငြိမ်းအေးမှုကိုတော့တွေ့မှာမဟုတ်ဘူးရှာတဲ့ဒုက္ခသာပိုးလာလိမ့်မယ်မင်းကဘယ်လိုဖြစ်နေသလဲဆိုတော့ပက်တင်တန်ကိုတိတ်ပါတော့လို့အော်ပြောနေတဲ့သူနဲ့တူးနေတယ်တိတ်ပါတော့လို့အော်နေတဲ့ရွေတော့ပက်တင်တန်ဟာတိတ်မသွားဘူးအဲ့ဒီတော့မမမင်းကပြောချင်တာကပက်တင်တန်ကိုတိတ်ဖို့အလောက်တစ်ခုတော့ရှိတယ်အဲ့ဒီအလောက်ကဘာလောက်လဲဆိုရင်ဘာမှမလောက်တဲ့အလောက်ပဲဘာမှမလောက်ရင်ပက်တင်တန်ဟာဘာမှပေါ်လာစရာအကြောင်းမရှိတော့ဘူးငါကိုကတိတ်ပြီးသားမင်းကအော်လို့သူကပြန်အော်နေတယ်ဆိုတာမင်းသဘောပေါက်တဲ့အချိန်ဟာပက်တင်တန်တိတ်တဲ့အချိန်ပဲတာကောင်ကြီးရေဟုတ်ပြောလိုက်လေဒယ်ဒီကြီးသည်ရောင်ရမ်း၍ဟေးဟုတ်အော်လိုက်လေသည်ထို့တူလက်တွင်မှကော်ဖီပကံလဲအောက်သို့ဂွန်းကနေလွတ်ကျသွားလေတော့သည်အိမ်အတွင်းမှမမီကြီးတက်တက်ခက်ခက်နဲ့မောင်စုအောင်တို့လည်းပြေးထွက်လာကြ၏ဒယ်ဒီကြီးသည်၎င်းတို့အားသူ၏အနီးသို့မလာရန်လက်ကာပြတား၏ထို့ကြောင့်မမီကြီးတို့လူစုလည်းရောက်သည့်နေရာတွင်ရပ်နေကြရ၏ဒယ်ဒီကြီးသည်မျက်စိကိုမှဲ့၍ငြိမ်နေ၏ညီမလည်းငြိမ်နေ၏ဒါကောင်ကြီးလည်းငြိမ်နေ၏ထို့နောက်မှဒယ်ဒီကြီးသည်မျက်စိကိုဖြည်းဖြည်းချင်းဖွင့်လိုက်တယ်။တမန်တလင်းမော်ရင်ဆူရွှမ်းနေသောကော်ဖီများစိတ်စိတ်မော်မော်ကွဲသွားသောကော်ဖီပကံခွဲများကိုလှမ်း၍ကြည်လိုက်ပြီးလင်ပကံခွဲများကိုတစ်ခုချင်းဖြင်းဖြင်းစွာကောက်၍အနည်းရှိစပွဲပေါ်သို့ဖြင်းဖြင်းစွာထင်လိုက်အလုံးစုံကောက်ယူပြီးသောအခါ၌ညိုမကိုလှမ်း၍ကြည်လိုက်ထို့နောက်ပြုံး၍ပြလိုက်ညိုမလည်းပြန်၍ပြုံးပြလိုက်ထို့နောက်ဒယ်ဒီကြီးသည်တဖြည်းဖြည်းချင်းခေါင်းကိုတဆတ်ဆတ်ညှဲ့၍နေလေတော့၏ထို့နောက်ညိုမအားဒယ်ဒီကြီးကမာတာဟုခေါ်လိုက်လေ၏ညိုမကလည်းရှင်ဟုထူလိုက်လေသည်ညီမ၏ရှင်ဟူသောအတန်သည်ဒယ်ဒီကြီး၏နှလုံးသားတွင်ဆင့်၍ဝင်သွားလေ၏ထို့နောက်ဒယ်ဒီကြီးက Thank you ဟုပြောလိုက်လေ၏ထိုချိန်တိုင်းမှာပင်တာကောင်ကြီးကဒယ်ဒီကြီးကျွန်တော်ပြန်မယ်မမကျွန်တော်ပြန်မယ်ဟုနှုတ်ဆက်၍ထွက်သွားလေတော့၏ညီမလည်းဒယ်ဒီကြီးအနီးမှခွာ၍အိမ်တွင်သို့ဝင်လာခဲ့သည်အိမ်တွင်သို့ရောက်လျင်တက်တက်ကအမညိုမဒယ်ဒီကြီးဘာဖြစ်သွားတာလဲဟုမေးလေထိုအခါညိုမကအိပ်ပျော်ရာကနိုးသွားတာဟုပြန်၍ပြေးလိုက်ရာမမီကြီးကမဟုတ်နိုင်ပါဘူးညိုမရေဒယ်ဒီကြီးကော်ဖီတောက်နေတာပဲအိပ်နေတာမှမဟုတ်ပဲဒါကြောင့်သူ့လက်ထဲကကော်ဖီဖက်ကန်အောက်ကိုလွှတ်ချပြီးခွန်းကနေကွဲသွားတာပေါ့ဟုပြောလေ၏ဟုတ်ပါတယ်မမကြီးဒယ်ဒီကြီးဟာအိပ်ပျော်ရဲ့ကော်ဖီတောက်နေတာဖြစ်မှာပေါ့ဟုညိုမကပြန်၍ပြောလိုက်ဆင်လိုက်ပင်အိမ်ရှိခန်းမှတေး
bong ma ane sa dukkha anatta tiya miya lu miya la tandara kamo ga bhavo ga taito ga aviso ga saimora makin na yin kan tutana daiti nyam winza tim ma mienya jara lube nape maswe lu da ma che luna nga ta nga miya linda osa nga ku nga ha asimakwa teka ya cha ma na re thang cha da vipatana winza tin liya mienya jara ba ma sha miya ataraka manzwa anat da kana pyein diin pyein chokha rupatti dinya phau pyan ma sait ba hu do ta chin ko daddy ji ga atan o atan wa ji phin phlai lai le le su ni dan ko ja ya le i tho ga tat tat ga ho daddy ji ta chin ni so ni bi ta ka ma ma so bu bu ba lo phit da le ma ti bu a to ko thu da be hu pyo le i mami ji ga mo မမကြီးနဲ့အိမ်တော်မကြခင်ကတော့လက်ဆွဲပါတာတလက်နဲ့တချင်းတော်ဆူခဲ့တာမဆူတာတော့နှစ်ပေါင်းတော်ကြပြီပေါ့ဘဲ့နဲ့ကြောင့်တချင်းတွေပြန်ဆူနေတယ်လည်းမသိဘူးဟုတ်ပြောလေတချင်းဆိုပြီးတော့အခါ၌ဒေဒီကြီးကညီမကိုခေါ်ပြီးလင်မသားရေဒီနေ့ညစာကို၈နာရီလောက်မှစရအောင်ပြီးတော့လည်းအိမ်ကချက်ထားတဲ့ထမင်းတွေကိုထားလိုက်ပါဟိုတတကူကူကမှပြီးညစာကိုထူးထူးခြားခြားလေးစားကြရအောင်မှာခုံကြစိတ်ကိုဒယ်ဒီကြီးပေးပြရစီဒယ်ဒီကြီးမှာပတ်စံရှိပါတယ်ဟုပြောလိုက်ရာညမကဒယ်ဒီကြီးပါစားချင်တာလေဟိုတယ်မှာစားချင်ရင်ဟိုတယ်မှာစင်စင်လိုက်မယ်အိမ်မှာစားချင်ရင်ဟိုတယ်ကိုတယ်လီဖုန်းနဲ့မှာပြီးစီစဉ်လိုက်ရုံမှာပဲဟုပြန်ပြောလိုက်ရင်ဒယ်ဒီကြီးကဒီလိုရှိတယ်မာတာရဲ့ဟိုတယ်မှာသွားပြီးစားရင်ဒီညစာဟာခါတိုင်းနဲ့မတူပဲခြားခြားနာနာကြီးဖြစ်နေမယ်ဒီညစာကိုဒယ်ဒီကြီးအနေနဲ့ထူးတော့ထူးခြင်းနဲ့ခြားတော့မခြားနာစေခြင်းဘူးဟုပြောလေညူမကပြုံး၍ညူမသဘောပေါက်ပါပြီဒယ်ဒီကြီးဒီညညစာကိုခါတိုင်းနဲ့လည်းမတူစေခြင်းဘူးခြားလည်းမခြားနာစေခြင်းဘူးအဲ့ဒီတော့မတူမခြားညစာတစ်ခုစီစဉ်ရမှာပေါ့ခုပြန်၍ပြောလိုက်ရင်ဒယ်ဒီကြီးကဟုတ်တာပေါ့မာတာရဲ့မတူမချမတူမချဟုရေရွတ်နေလေတော့ဤထိုးချိန်နိုင်မှာပင်ညူမသည်ဟိုတယ်ကြီးတစ်ခုသို့တယ်လီဖုန်းဆက်၍ထမင်းဟင်းများမာကြသည့်အပြင်ဇပွဲကင်းအစမ်းများဇပွဲပေါ်တွင်တင်မိပန်းအိုးအစ်စ်များဇပွဲပေါ်တွင်တင်မိပကံခွဲရောက်ဇွန်ခင်းများအစ်စ်များပါပါလာ၍ပို့ရန်မာကြလိုက်လေတော့သည်ညမလည်းယခုညညစာကိုလာရောက်၍စားတော့ရန်အတွက်တာကောင်ကြီးအားတယ်လီဖုန်းဖြင့်အကြောင်းကြားလိုက်လေတော့၏ထို့သောအကြောင်းကြားရ၌အနှစ်သက်ဆုံးအကောင်းဆုံးဟုယူဆသောအဖြစ်အစားကိုလည်းဝတ်၍လာရန်ထဲ့၍မှာကြလိုက်လေတော့၏ညမသည်ဒယ်ဒီကြီးအားရေနွေးဖြင့်ရေဘက်ထိုက်ပေးပြီးလင်အဖြစ်အစားအစ်များလဲပေးလေ၏မော်ဘီကြီးနှင့်ခက်ခက်တို့လည်းဝေကောင်းစလများဝိကြကုန်ဤမောင်စုအောင်နှင်းတက်တက်လဲအိမ်သို့ပြန်သွားကြပြီးအဝိစားကောင်းများဝိ၍ပြန်လာကြလေ၏ညမမမူဤအိမ်ကြီးသို့ရောက်လာသောနေ့တွင်ဝိစင်ခဲ့သောအပြာရောင်မော်တွင်ကြာပြူပန်းပုံကလေးများပါသည့်စပန်လုံးကြီးမိုးပြာရောင်တက်ထရွန်လက်စကအင်းကြီးကိုဝိစင်လေ၏ထိုသို့ဝိစင်ပြီးနောက်ကိုကိုလဲရေမြအတော်တန်ဆိုသည့်အထိစွန့်ပြန်ထား၏ထိုချိန်၌ဟိုတယ်မှမန်နေဂျာနှင့်ဇပွဲတို့များအပြင်ဇပွဲတို့အချုပ်ပါရရှိလာပြီးလျင်ဇပွဲကင်းအစ်စ်များပကံခွဲရောက်ဇွန်ကင်းအစ်စ်များပန်းဟိုးအစ်စ်များဖြင့်ညစာစားပွဲကိုပြင်ဆင်ပေးလေ၏အလုံးစုံပြင်ဆင်ပြီးသောအခါ၌ဒယ်ဒီကြီးသည်ဇပွဲ၏ထိတ်တွင်ဝင်၍ထိုင်၏ဒယ်ဒီကြီးညာဘက်တွင်ရှိသောခုံတွင်ညမထိုင်ရန်အတွက်ဒယ်ဒီကြီးကနေရာချထားပေး၏ကျန်ကုန်များတွင်ကျန်လူများအသီးသီးနေရာယူကြလေ၏ထိုချိန်၌တာကောင်ကြီးရောက်၍လာလေသည်တာကောင်ကြီးသည်တခါကညိုမဆင်မြန်းပေးလေရှိသောမိခိုးရောင်အင်းကြီးပွားပါကြီးမိခိုးရောင်ဘောင်းမီပွားပါကြီးနှင့်မော်တော်ကားတာယာဖြင့်လှုပ်ထားသောဂျိုးတိုင်းဖနတ်တို့ကိုဆင်မြန်းလာလေ၏ခေါင်းကိုလည်းညိုမစီ၌နေစဉ်ကားကဲ့သို့စ
Zabin Ishigo Piawe, Garon Sara, Nyawe, Lai. Tagangigo Mianin, Tata di Alandaja, Ta O Lady. Turn out Tataga. Daddy, Tagangio, Gizama, oh. Ayan, D.A. Mani Runga, Ama Manuma, Simbe Daradai, Inji Babaji, Pami Babaji, Daya Penagine. Gangale, Nini Runga, Ma, Zabin Ishishi did it, a coo. Garon Sara, Nyalare, who, Pure Lily E. Now the pine goes a let dance up, Jesus tomorrow, Jesus tomorrow.